ပြည်ရဲလာမွေးငါးစည်းကွဲကျဲပြတ်တိုးတက်လာစီဖို့အတွက်ဈေးကွက်ဖွင့်လှစ်ရောက်ကြဖို့မြင်းနီယာပါဝင်တားပေါက်ထုတ်လုပ်နိုင်မယ်မြင်းနီယာအခက်ခဲတွေရှိနေတယ်လို့မြန်မာနိုင်ငံအလာမွေးငါးလုပ်ငန်းရှင်များအသင်းကသိရပါတယ်။ပြည်ရဲလာမွေးငါးတားပေါက်ရမှာနီးပညာပိုင်းဆိုင်ရာထုတ်လုပ်နိုင်မှုအရေးသွေးရှိနေပေမယ့်အမြောင်များထုတ်လုပ်နိုင်ဖို့ဇုံတွေမြင်းနီယာတွေမရှိတဲ့အတွက်ပြည်ပဈေးကွက်တင်ဖို့နိုင်ဖို့အထိကျဲကျဲပြတ်ပြတ်မလုံဆောင်နိုင်သေးဘူးလို့မြန်မာနိုင်ငံအလာမွေးငါးထုတ်လုပ်ရောက်ကြသူများအသင်းဥက္ကဋ္ဌဦးဆိုင်ကပြောပါတယ်။ဇုံနေမရှိတဲ့အခါကျတော့ mask အများကြီး stock တွေမရှိဘူးစစ်တပ်တွေမပေးရတဲ့အများကြီးကန်ဒီမှာဖားငါကန်ဒီမှာတောင်းမိတဲ့အခါကျတော့ MIC ကဖေဘေးဆိုပြီးဖျားပြမယ်စစ်တပ်ကခုနကလိုအားဘယ်လိုကြီးကြီးလာမှမလို့ဖေဘေးကိုမင်းတို့ဒီမှာမွေးလို့မရအောင်လုပ်လို့မရဆိုရင်အခုပြန်မွေးလို့မရဘူးနေရအတိအကျမရှိဘူးခက်ခဲနေတယ်စီလုံးပါလို့ဆော့ချိုင်လောက်ကဖွင့်လာဝင်တိုးမှုဆိုရင်တော့များစွာနိုင်ငံတော်နေပေါ့အပိတ်တည်းလို့ထင်တယ်အလာငါမွေးသူတွေအနေနဲ့ဈေးကွက်အတွင်းအလာမွေးငါရောက်ချမှုမှာဈေးနှုန်းမြင့်မားစွာရရှိနေပေမယ့်ဈေးကွက်ချဲ့ထွင်နိုင်မှုမြင်းနေရာအခက်အခဲရှိနေတာကြောင့်အစိုးရအနေနဲ့ထည့်သွင်းစဉ်းစားပေးဖို့အတွက်မြန်မာနိုင်ငံငါးလုပ်ငန်းအဖွဲ့ချုပ်အစည်းအဝေးတွေမှာလည်းမြန်မာနိုင်ငံအလာမွေးငါထုတ်လုပ်ရောက်ချသူများအသင်းအနေနဲ့တင်ပြဆွေးနွေးမှုတွေပြုလုပ်ထားတယ်လို့ဦးဆိုင်ကပြောပါတယ်ငါးသားဖောက်နိုင်ဖို့မြင်းနီယာကြဲကြဲဝုန်းဝုန်းလိုအပ်ပြီးအယားဝယ်အစီပြေစီဖို့လူစီကားတဲ့နေရာမျိုးတွေမှာအစိုးရအနေနဲ့ဈေးကွက်နေရာဖန်တီးပေးစီလိုတယ်လို့တက်တန်း25နှစ်ကျော်အလာမွေးငါးမွေးမြူရောက်ချရေးလောက်ကိုင်းနေသူမလလဝင်းကပြောပါတယ်ဆိုချမ်းကြဲကြဲနေမှာလေမျိုးပွားလို့ရတယ်မိပညာလည်းအများကြီးကိုပုံမှန်ကျတော့ပြိုးထားအများကြီးပြိုးထားလို့ရတယ်လူချင်းတဲ့လောက်ကိုခတ်ပြီးတော့ရအောင်ပြင်ဖို့ဆိုင်မတင်ရအောင်ပေါ့နော်ဆိုင်မတင်ရအောင်တော့တော့လိုက်အရင်လိုက်မှုလို့မရအောင်ငါးရအများကြီးဆိုတော့တကန်စားလောက်လေးပဲဟောเนาะပြင်တော့ရောင်းတာပေါ့ကောင်းဟိုအယောင်ွယ်ကြတော့ဒီမှာပဲပို့ကောင်းတာပေါ့เนาะဒီမှာကြတော့ဖောက်ဖို့ပေါ့အပြိုးဖို့ပဲရမှာလေဒီတန်လေးနေရာလေးပြေးတော့ပို့ကောင်းတာပေါ့เนาะဒီတိုင်းပါလို့ရမယ့်နေရာလေးပေါ့အဲ့နေရာလေးကိုပို့ကောင်းတာဒီလက်ဆိုးလေးနေရာလေးလက်ရှိမှာအလာမွေးငါးဈေးတီးတန့်ဖွင့်လင့်ရောက်ချမှုအနေနဲ့အပတ်စဉ်တောက်ကြနေမနက်ပိုင်းမှာရန်ကုန်တိရစ္ဆာန်ဥယျာဉ်တွေဈေးဖွင့်လင့်ရောက်ချကြပြီးတနိုင်ငံလုံးကအလာမွေးငါးရောက်ချသူတွေလာရောက်ရောက်ချကြတယ်လို့အလာမွေးငါးမွေးမြူရောက်ချနေသူတွေထံကသိရပါတယ်။ပြည်တွင်းအလာမွေးငါးရောက်ချသူတွေအနေနဲ့ငါးမျိုးစိတ်တွေကိုတရုတ်ယူရီးယားနိုင်ငံတွေကနေမာယူပြီးမြန်ကုန်မြို့အတွင်းတိုက်ကြီးမော်ပြီးလဲကူလိုနေရာတွေမှာတားဖောက်မွေးမြူကစီးပွားဖြစ်ရောက်ချနေသူတွေရှိနေတယ်လို့သိရပါတယ်။အခုနောက်ပိုင်းမှာပြည်ရင်းငါးမွေးမြူသူတွေအနေနဲ့အရွယ်အစားတလက်မခန့်ရှိငါးမျိုးစိတ်တွေအသားစားငါးကြီးမျိုးတွေဖိုက်တာငါးစုပ်ခွက်ရွှေငါးလက်ကီးဖစ်စတဲ့ငါးမျိုးစားတွေကိုမွေးမြူမှုများလာတယ်လို့သိရပါတယ်အလာမွေးငါးစိတ်ခွက်ဖွင့်မျိုးတိုးတက်စေဖို့ရည်ရွယ်ကမြန်မာနိုင်ငံအလာမွေးငါးထုတ်လုပ်ရောက်ချသူများအသင်းကို2009ခုနှစ်မှာမြန်မာနိုင်ငံငါးလုပ်ငန်းအဖွဲ့ချုပ်ကဖွဲ့စည်းပေးခဲ့ကလက်ရှိမှာအဖွဲ့ဝင်ပေါင်း300ကျော်ရှိနေတယ်လို့သိရပါတယ်ဒီသတင်းကိုဆာရွန်နျူဘျူရိုကစမ်းသီရိခင်ကပေးပို့တာဖြစ်ပြီးကျွန်မအီဖျိုးဝေကတင်ဆက်ထားတာပါ